အားလုံးပဲမင်္ဂလာပါရှင် Read with me channel လေးမှာကြိုဆိုပါရရှင်ဒီနေ့ဖပြပေးမဲ့ဝတ္ထုတိုကလေးကတော့ဆရာသစ္စာနီးရေးသားထားသောကုံနိုင်ကြီးမှာလူပြောက်ချင်းဆိုသောကလေးဝတ္ထုများထဲမှဈေးဝယ်ရန်စည်ရင်ဆိုသောဝတ္ထုတိုကလေးအားဖပြပေးသွားမှာဖြစ်ပါတယ်ရှင်နားတော်တာဆင်ပြီးကြပါအောင်ရှင်ဈေးဝယ်ရန်စည်ရင်တနေ့တော့ကြားပေါက်ဆိုတဲ့ဂျီယန်မြင့်ဟာသူ့ကြီးကြီးရှိရာအိမ်ဘက်သို့လမ်းလျှောက်ထွက်လာခဲ့သည်သူ့ကြီးကြီးအိမ်ကိုသူမရောက်တာကြာသည်သူ့ကြီးကြီးသည်တစ်ထပ်အိမ်တစ်လုံးတွင်တယောက်တည်းနေသောအပြိုကြီးတစ်ယောက်ဖြစ်သည်အပြိုကြီးပြီးဇီးစာလဲကြောင်၏ဘာလို့အလွဲလွဲချော်ချော်လောက်တတ်သောဂျီယန်မြင့်ကိုလည်းတွေ့တိုင်းမြည်တွန်းတောက်တီးနေလို့ဂျီယန်မြင့်ကရှောင်နေတာကြပါပြီယနေ့တော့သူတတိယလို့လာတော့အင်းရှိတကားကြီးပိတ်ထားတာတွေ့ရ၏ထို့ကြောင့်နောက်ဖေးဘက်သို့လှမ်းကြည့်လိုက်သောအခါမိဖို့ကြောင့်တကားဝတွင်ယခုကဲ့သို့စာရေးကပ်ထားတာတွေ့လိုက်ရ၏ပေါမုံသမားပေါမုံတလုံးနွမ်းတို့သမားနွမ်းတို့တပလင်းပင်မင်းတဲ့စပွဲပေါ်တွင်ကြည်ရန်ဒီစာကိုတွေ့တော့ကြည်ဟန်မြင့်ကကြီးအပြင်ထွက်သွားသလားနေမကောင်းလို့အိယာထဲများလဲနေသလားမသိဘူးငါသွားကြည့်အောင်မဆိုပြီးအထဲသို့ဝင်လာခဲ့၏မိဘကန်တဲ့ရောက်သောအခါရေခဲတစ်တာကိုဆွဲဖွင့်လိုက်ပြီးသူအလုံးမီရေးစာနေသည်အထဲမှာစားလို့ကောင်းမဲ့ပန်းသီးနီနီတွေသူ့လက်ကပန်းသီးတစ်လုံးစီလှမ်းသွားတော့အင်းအပေါ်ဓာတ်မှအတန်ထွက်လာ၏အိယာတွေကလှမ်းអော်လိုက်တော့သူ့ကြီးအတန်ပဲဖြစ်သည်ဟဲ့ပေါင်မုံသမားလားဟဲ့ပေါင်မုံတစ်လုံးထားခဲ့နော်အေးမဟုတ်ပါဘူးကြီးကျွန်တော်ကြည်ဟန်မြင့်ပါဟဲ့ကြားပေါက်လားရေခဲတစ်တာတော့မကတ်နဲ့နော်အထဲမှာပန်းသီးဘယ်နှလုံးထည့်ထားတယ်ဆိုတာငါသိတယ်ကြည်ဟန်မြင့်မှာရေခဲတစ်တာတကားကိုဖြည်းဖြည်းကလေးပြန်ပိတ်ပြီးအပေါ်ထပ်သို့တက်လာခဲ့သည်သူကြီးသည်ကရင်ပေါ်တွင်စောင်းကလေးခြုံပြီးလဲနေသည်ကြီးနေမကောင်းဘူးလားအေးမိပြီးချောင်းဆိုးနေလို့ကျွန်တော်ဘာကူညီပေးရမလဲနင်းလို့ရင်အလွဲချော်ချော်ဖြစ်နေလို့မခိုင်းချင်ပါဘူးကျွန်တော်ကြီးတောက်ဖို့စိတ်ယူပေးရမလားအော်အေးနင်းပြောမှတတိရတယ်ငါစိတ်တောက်ဖို့အချိန်ကျနေပြီဟောဟိုအဝိတ်ဘီယိုဘေးကစီးပလင်းနေတင်ထားတယ်ပလင်းအပြာတွေကစီးကိုပေးစမ်းဟုတ်ကဲ့ကြည်ဟန်မြင့်မှာတီတီချာချာပဲပလင်းပြာတွေကဆေးကိုလက်ဖက်ရည်စုံနဲ့ထည့်ပြီးသူ့ကြီးကိုပေးလိုက်သည်ဒါပေမဲ့သူ့ကြီးသည်ထိုဆေးပါဇက်ထဲရောက်တာနဲ့အလန့်တကြားထွေးထုတ်လိုက်ပြီးထွေဟဲ့ဘာတွေထည့်ထားတော့ငါတောက်နေကြချောင်းဆိုးစေးကြီးကချိုးမြလေးပါအခုဟာကြီးကခါလိုက်တာဟဲ့ကျွန်တော်ပလင်းပြာတွေကဟာကိုထည့်ထားတာပဲဟိုတော့ဒုက္ခပါပဲအဲ့ဒါမျက်စင်းပလင်းဟဲ့ပလင်းပေါ်ကစာကိုတော့ဖတ်ကြည့်အောင်မှာပေါ့နင်းစာမဖတ်တတ်ဘူးလားပေးငါ့ကိုပလင်းမဲ့ယူလာတော့သူကချောင်းဆိုးပြောင်စင်းရီပလင်းကိုယူပေးပြီးကျွန်တော်ဘာထက်ကူညီပေးရအောင်မလဲကြီးတော့နင်းငါနဲ့ဝေးနေအဲ့ဒါငါ့ကိုကူညီတာပဲတော့အိမ်ပြန်တော့ကြီးအတွက်ကျွန်တော်ဈေးဝယ်ပေးရအောင်မလားတော်ပြီနင်းဝယ်ခိုင်းတိုင်းအမြဲတမ်းအလွဲချော်ဖြစ်နေကြပဲတော့နင်းအိမ်ပြန်တော့ရေကက်တက်တာနာလည်းမတော့နဲ့အောင်နော်ကြည်ဟန်မြင့်မှာအောက်ထပ်မီးဖိုထဲပြန်ဆင်းလာခဲ့သည်မီးဖိုထဲကစပွဲနာရောက်တော့စပွဲပေါ်မှာတင်ထားတဲ့စာကလေးတစ်စောင်ကိုတွေ့ရသည်လက်ရေးမှာကြီးလက်ရေးပါပဲစပွဲခင်းတစ်ခုအပြားရောင်လက်တုပ်ဘဝနှစ်ထဲအရက်ခင်းတစ်ခုအဖြူရောင်ခေါင်းအုံးစွတ်တစ်လုံးညနေတုပ်ဘဝတစ်ထဲအဲ့ဒါကိုဖက်ပြီးကြည်ဟန်မြင့်မှာသဘောကျသွားသည်ဒါဟာသူ့ကြီးဈေးဝယ်ဖို့လုပ်ထားတဲ့ဈေးစင်းပဲအကူကြီးပေးတဲ့အနေနဲ့သူတော့ဝယ်ပေးလိုက်ရင်သူ့ကြီးသူ့ကိုကျေးဇူးတင်သွားလိမ့်မယ်ဟုသူထင်သည်လွန်ခဲ့သောတစ်ပတ်ကသူ့မွေးနေ့ဆိုတော့သူ့ဘာကြီးမုံမိုးပေးထားသောပတ်စံကလေးတွေလည်းသူ့မှာရှိသေးသည်အဲ့ဒီပတ်စံတွေနဲ့သူစိုက်ဝယ်ထားလိုက်မယ်ဒီကြရင်ကြီးစီကပြန်တောင်းရင်ရမှာပဲဆိုပြီးသူဈေးဘက်ကိုထွက်လာခဲ့သည်ဈေးရောက်တော့လူလိုချင်တဲ့ပစ္စည်းတွေအလုံးကိုအထည်ဆိုင်ကြီးဒီဇိုင်းထဲမှာဝယ်လိုက်သည်သူပျော်ပြီးအိမ်ပြန်လာခဲ့သည်မိဖို့ထဲရောက်တော့ပင်မင်းဆိုင်ကမိန်းမကြီးကိုတွေ့ရ၏ထိုမိန်းမကြီးကဟေးကောင်းနေပင်မင်းပေးဖို့စရင်လုပ်ထားတဲ့ဆာရကလေးတွေ့လားဟုမေးလိုက်သည်သူကတွေ့ဘူးဟုပြန်ပြောလိုက်သည်
မိန်းမကြီးကမင်းအတော်ကဇပွဲပေါ်တင်ထားတယ်ပြောတယ်အခုတွေ့လည်းမတွေ့ဘူးကဲငါဘာသာပဲရှိုးစရာအဝတ်တွေရှာယူသွားလိုက်တော့မယ်ဟုပြောပြီးအဝတ်ဟောင်းတွေထည့်သားတော့ချင်းထဲမှရှိုးစရာအဝတ်တွေအားယူပြီးပြန်သွားသည်ကြည်ဟန်မြင့်ကအပေါ်ထက်သို့တက်ခဲ့ပြီးသူ့ကြီးအားသူဝယ်လာသောပစ္စည်းများအားပေးလိုက်သည်ကြီးကဟဲ့ဒါဘာတွေတော့အော်ကြီးဈေးဝယ်ဖို့လုပ်ထားတဲ့စရင်စာရွက်ကိုမိဖို့တည်းကဇပွဲပေါ်မှာတွေ့ရနဲ့ကျွန်တော်တော့ဝယ်လာခဲ့တာလေ။အော်ကိုကြီးဆိုတော့လေကိုညီရမှာပေါ့။ကျွန်တော်ကိုကျေးဇူးတင်မနေပါနဲ့ကြီးရဲ့ဟုပြန်ပြောလိုက်သည်။ကြီးမှာဟဲ့နင့်ကိုကျေးဇူးမတင်တဲ့ပြင်တက်တောင်တက်ပြစ်ချင်နဲ့။ဒါတွေကဈေးဝယ်ဖို့လုပ်ထားတဲ့စရင်မဟုတ်ဘူး။ပင်မင်းတဲ့အတွက်ပင်မင်းအပ်ဖို့လုပ်ထားတဲ့စရင်ဟဲ့။ဒီပစ္စည်းတွေကငါလည်းမလိုဘူး။မင်းဝယ်လာတာအပေါ်ပဲအခုတော့ရှုပ်ကုန်ပြီဟုပြောလိုက်သည်မရှုပ်ပါဘူးဗီယိုထဲမှာခောက်သိမ်းထားရင်ရပါတယ်ကြီးရဲ့ပြီးတော့မပို့ပါဘူးအခုမသုံးရင်နောင်လဲသုံးရမှာပဲလေဒီတော့ချေကျွန်တော်စိုက်ထားတဲ့ပတ်စံကလေးတွေပဲဟဲ့တပြားမှမပေးနိုင်ဘူးနောင်မှသုံးရမယ့်အရာတွေအတွက်ငါငွေကုန်မခံနိုင်ဘူးငါမှဒီပစ္စည်းတွေနောက်အနှစ်90လောက်ထိသုံးဖို့ရှိသေးတယ်ဟုကြီးကအော်ငေါက်လိုက်လေသည်ကြည်ဟန်မြင့်မှာအဝတ်ထုတ်ကြီးပိုက်ကအိမ်ပြန်ခဲ့ရသည်ဒီပစ္စည်းတွေကိုသူ့ဝယ်ခဲ့သောဆိုင်ကလည်းပြန်မယူဒီတော့အိမ်ကိုသာပြန်ယူလာခဲ့ရ၏သူရထားသောမုံမိုးကလေးမှလည်းကုန်နေပြီသူတစ်ပါးကိုကူညီခြင်းသောစိတ်စေတနာရှိတာကောင်းပါသည်သို့သောစိစက်တည်ကြဖို့လိုသည်ဟုသူသင်ခန်းစာရခဲ့သည်ယခုတော့လွဲချော်မှု၏ဓမ္မိုးကိုသူကောင်းကောင်းပြီးဆက်ခဲ့ရလေသည်နားဆင်ပေးခဲ့ကြသောတဦးတစ်ယောက်ချင်းစီအားအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်။တာယာအေးချမ်းသောနေ့ရက်ကလေးများအားပိုင်ဆိုင်နိုင်ကြပါစေရှင်။